တက်တက်လုံးကအုတ်ချုပ်ရေးတက်မှုတို့တာဝန်မှုတို့ဒီကောင်တွေကပြားတွေတုံနေတနက်တွေပြောက်သွားလေတနက်ပြောက်သွားလက်နှစ်လက်မဟုတ်ဘူးကင်းရုံဟိုဘက်ကကင်းရုံကလည်းဘုန်းစတိုကလည်းအကုန်လုံးပြောက်သွားတယ်ဟိုဘက်ပြေးလန်းထိတ်ကဟိုကင်းရုံကလည်းအကုန်လုံးပြောက်သွားဟိုဟိုဒီစကမ်းမှုကတော့ AC အဲ့တော့ကတော့စကမ်းအဆင့်ဆိုတော့စကမ်းမှုကလေးလေးရွှင်ပြီး AC ပဲဆင်းသွားတောင်မှုကလာဆက်သွားရင်အဲ့လပိပိုင်းတိုက်ပေါ့နော် HM မှာဆိုလို့အကားကြီးနဲ့လာပြီးဆက်သွားပြီပြီဆိုတဲ့လပိတောက်ပြီးဆိုတဲ့ပြန်လာချက်နောက်ထောင်ခဲ့ချက်နောက်အဆုပ်ကလေးထောင်ခဲ့ကင်းရုံဒီမှာလေနောက်တစ်ခုကတော့ဒါပြည်သူတွေသိချင်နေတဲ့ဟာနော်လေတက်တွေကတိုက်ခတ်ရတာလွယ်သလားပေါ့လေတက်တွေကတိုက်ရင်တိုက်လို့ရရလားပေါ့နော်အဲ့ဆိုဘာကြောင့်တိုက်တာလဲဆိုရဟာမျိုးပေါ့အဲအဲအဲ့စာနဲ့ပတ်သက်ပြီးတော့ဇာတိတော့အမြင်ပြောပြစေချင်အဓိကတော့ဒီကျွန်တော်တို့လေတက်သားကြည့်ပဲပေါ့လေတက်ကြည့်ပဲတိတက်ထွက်နေလို့ရှိရင်တကယ်တမ်းဟိုလေတက်သားကြည့်ပဲတက်ဆိုရင်ကျွန်တော်တို့ကဟိုတိမ့်ပိုက်လို့ရမ်းလွယ်တယ်ပေါ့နော်လွယ်တယ်ဘာကြောင့်လွယ်လဲဆိုတော့လေတက်သားကခုနကလို့ဟိုလက်နက်ငယ်တောင်မှအဖြုတ်တက်တောင်ကောင်းကောင်းဟိုပြစ်တာခတ်တာဆိုတော့ဝေလာဝေးပေါ့နော်ခုနကလို့လက်နက်ငယ်အဖြုတ်တက်တန်းတန်းတောင်မှကြည်လေလေဟိုမှာဖြစ်တတ်ဘူးနောက်တစ်ခုကကြည်ညက်တာတွေပါရအောင်မလေတက်သားတွေလည်းမဖေးရှင်းတတ်ဘူးပေါ့နော်အဲအခုလက်ရှိကလေတက်တွေတော်တော်များများမျိုးလေကောင်ပေါ့သူ့ရဲ့ဘေးမနာမှာကဟိုနာလို့အာမီတက်တွေရှိတဲ့အတွက်ကြောင့်ဟိုဟိုချိန်ပြီးတော့ဟိုဖြစ်လို့မရတာပေါ့နော်ဟုတ်တကယ်တမ်းတိမ့်ပိုက်လို့လေတက်ကအလွယ်ဆုံးပဲကြည်ရည်တွေမှာလေတက်ကပို့ပြီးတော့အလွယ်ဆုံးအလွယ်ဆုံးပဲဆိုတော့ခုနလို့လေတက်သားဟိုပေါ့ပေါ့ပါပါနေတယ်ခုနတောက်တက်စားတဲ့လူယူရလဲဘလောက်ပဲကင်းဂျူတီကြကြတောက်တာစားတာပဲခုနကဂျူတီစစ်မဲ့အချိန်ပေါ့ဥမာကျွန်တော်တို့တခွဲမှုတို့တာဝန်မှုတို့ကင်းလှည့်ပြီးစစ်ဆေးမယ်ကင်းရုံနေစစ်ဆေးမယ်ဆိုရင်လေးတက်သားအရှင်းရှင်းလမ်းပြီးတော့ကြောင်ငါကင်းရုံတော့ရောက်နေပြီစထွက်လာပြီတော့မင်းကင်းရုံသွားမယ်ပြောတယ်ဆိုရင်လမ်းပြောဖုန်းနဲ့ inform လုပ်တာအဲ့လိုလာစစ်တဲ့အချိန်လေးပဲအဲဒီကောင်တွေကဟိုစမတ်ကြကြနေလိုက်ပြီးတော့ကိုမင်းကောက်ဝဲပြီးတော့အဲ့လိုမျိုးနေတာပေါ့ပြီးလို့ရှိရင်ပြိုပြဲပဲပြိုပြဲပဲသူ့ဘာဝအိမ်မှာဆက်ပြီးတော့ရက်တောက်ချင်းတောက်ဟိတ်တဲ့ကောင်အိတ်ပေါ့နော်ကင်းဆောင်နေတာကင်းဆောင်နေတာကွာအဲ့လိုမျိုးဟုတ်လားဟိုအိတ်တာများတယ်ဩအိတ်တာများတဲ့အခါကျတော့ခဏခဏအဲ့ဒါကြောင့်ဟိုအရင်တော့ဆိုရင်ဒါအမှတ်တရပေါ့အဲကျွန်တော်ငငယ်တော့ကျွန်တော်အဖေကဒီ channel လေးတက်ပေါ့နော်အဲ့တော့ဟိုကားမောင်းတာဆိုတော့သူနဲ့အဲကျွန်တော်အဖေနဲ့ဒီဘောကျုပ်အဲ့တော့ဘောကျုပ်တင်ထေးလားမသိသူတို့နှစ်ယောက်ကပေါင်းပြီးတော့တနက်လိုက်ခိုးတာလိုက်ဖမ်းတာ channel ไอ้ channel လေးဝင်ပေါ်သူကကားနဲ့သွားတယ်ခုနไอ้ဘိုးချုပ်နဲ့ဘိုးချုပ်တင်ထေးနဲ့အဖေနဲ့အတော့တော့ဘိုးချုပ်တင်ထေးကဘုံမူကြီးဆင်းတော့ပဲရှိမလားဘိုးချုပ်ဘုံမူချုပ်လာတော့မသိဘောเนาะအဲ့မှာကားနဲ့သွားပြေးလန်းပေါ်မှာရောက်ပြီဆိုရင်ညတစ်ခေါင်ကျော်ဆိုသူကကားလန်းไอ้ဟိုပြေးလန်းပေါ်မှာလင်းပြေးလန်းပေါ်မှာကားကိုရက်ခဲရက်ခဲပြီးတော့နှစ်ယောက်သားไอ้ကင်းယုံမှာလျှောက်ပြီးတင်း channel လေးဝင်ရဲ့ဟိုဘက်မှာဘုံစတိုတို့ပြေးလန်းထိတ်မှာကင်းယုံတို့အဲ့လိုရှိရအဲ့ကင်းယုံနေကနေတနက်လိုက်ခိုးတာအဲ့စကန်းအကြီးဆုံးကလူနဲ့အဖေနဲ့ကလိုက်ခိုးခိုးပြီးလို့ဆိုရင်တနက်တွေရလာပြီဆိုကားပေါ်တင်ပြီးကားမောင်းပြီးတော့အဲ့စကန်းမှုအိမ်မှာပဲအဲ့တနက်တွေဖွက်ထားတာအင်းမနက်မိုးလင်းလာတဲ့စကန်းမှုကလေးတရွှင်ရွှင်နဲ့ပဲအဲ့အေးဆေးရွှင်တာဟိုမှာတတလုံးကအုတ်ချုပ်ရေးတက်မှုတို့တာဝန်မှုတို့ဒီကောင်တွေကပြားတွေတုံနေတနက်တွေပျောက်သွားလေတနက်ပျောက်သွားတစ်လက်နှစ်လက်မဟုတ်ဘူးကင်းယုံဟိုဘက်ကကင်းယုံကလည်းဘုန်းစတိုကလည်းအကုန်လုံးပျောက်သွားတယ်ဟိုဘက်ပြေးလန်းထိတ်ကဟိုကင်းယုံကလည်းကောလုံးပြောက်သွားဟိုဒီစကမ်းမှုကတော့ AC အဲ့တော့တော့စကမ်းအဆင့်ဆိုတော့စကမ်းမှုကလေးလေးရွှင်ပြီး AC ပဲအုတ်ချိုအစ်တက်မှုတွေပါရတယ်ဒီစကမ်းမှုအတော့တည်မပူရဲ့လိုက်ရှာနေတာလုတာစကမ်းမှုဒုတိယလည်းကင်းရလဲဒုတိယလည်းထွက်လို့မရအောင်ထွက်မတနေကုန်လိုက်ရှာနောက်ဆုံးဒီကောင်လေးရှာများတော့မှစကမ်းမှုရှိသွားတည်ပူတော့နာပို့တဲ့ချိန်ကြောင့်မှအဲ့ကြောင့်မှစကမ်းမှုကကြိတ်တာအဲ့ခုနအုတ်ချိုအစ်တက်မှုရောခုနတက်ခွဲမှုတွေရောပါတယ်အဲ့လေးပြေးလန်းဟိုဘက်ထိတ်ဒီဘက်ထိတ်ကိုအဲတဲဂျိုဂျောဘိုးအိမ်နဲ့ပြေးခိုင်းတာသူကိုယ်တိုင်ထိုင်ကြည့်နေတာအဲ့လောက်ဒီဟိုဟိုပြေးရပါဘူးဟုတ်တယ်အဲ့ဒါမျိုးခဏခဏကြုံသွားတကယ်ကိုဖြူပြေးတကယ်ကိုဖြူပြေးတနက်ကိုအကုန်လုံးပါသွားတာအကုန်လုံးပါအကုန်လုံးကပါသွားတာအကုန်လုံးပါသွားတာအဲ့ကြအကုန်လုံးအိမ်နေရတဲ့အတူတူဟုတ်တယ်ဟုတ်တယ်တလက်တလီလည်းမဟုတ်ဘူးဟုတ်တယ်ဟုတ်တယ်သူကအဲ့ခုနကလည်းနည်းနည်းကြီးကွယ်မြက်ကွယ်တဲ့နဲ့ဝေးပြီဆိုတာနဲ့အဲ့တော့လာလည်းမစင်ရဘူးလေခုနကလိုမွေကိုက်မှာကြောက်တာတော့ဘာလို့ဟိုဟိုဟာပေါ့တာဝန်မူကြီးတို့ဘာလို့อ่ะအဲ့ကြံဒီကောင်ကဖဲရရက်တောက်ပြီးတော့လို့မျိုးအဲ့ကြတာအခုလည်းနောက်ပိုင်းလည်းအဲ့တိုင်းပဲကျွန်တော်တို့ဥမာဟိုနမ်ဆန်ပေါ့နော်နမ်ဆန်အမှတ်87ရေဒါအုပ်တို့ဘာမျိုးဆိုရင်
มูวี่เอเนี่ยขณะขณะโลตนะเช่นเช่นขณะขณะโคขันอะเช่นเช่นโหนอกจะซ่าจ๋าบ่นี่ตะเกียนอะไรမျိုးส่วนต้งเนี่ยဝင်ย้ายเนาะย่าได้สกาမျိုးนี่ดีแท้ๆอ๋อได้อยู่ย่าเราที่อยู่ด้วยเราอ๋อดีๆบ่รู้บ่รู้ดิครับဟုတ်ဟိုอ่ะเสียပြောတဲ့ဥစ္စာน่าတော့မျိုးကျွန်တော်လဲအဲ့လိုจုံငဲရတဲ့ဟာလေးပေါ့เนาะအဓိကလေတက်တွေကသူကလေတက်ကတက်ကြီးတဲ့မှာပါပေါ့နော်တက်အမျိုးအစား၃မျိုးတဲ့မှာသူကတက်ငယ်တက်လက်တက်ကြီးတက်အကြီးဆုံးတဲ့မှာပါတာပါတဲ့အပြင်ကမှအရင်တုန်းကဆိုရင်တော့သူတို့ကလုံညုံရေးအတွက်ဆိုပြီးတော့တက်တစ်ခုမှဒါလုံညုံရေးတက်ခွဲပေါ့နော်၁၀ယောက်ပဲကင်းဆော့တက်လုံး၁၀ယောက်နဲ့အခုနောက်ပိုင်းတော့သူတို့တနက်တွေထုတ်ပေးထားတယ်ဒါတနက်တွေလည်းကျွန်တော်ကိုယ်တိုင်ထုတ်ပေးခဲ့ရဆိုပေါ့နော်အခုနောက်ပိုင်းတော့သူတို့တက်ခွဲတွေခွဲတယ်တက်ခွဲတွေဆောင်မှဒီစတန်မိုင်ပေါ့နော်အဲ့တော့သူတို့ဘယ်လိုခေါ်လဲဆိုတော့ငမူးတက်ခွဲပေါ့နော်တက်ဆက်ပြောဆိုပဲအိတ်ကြရပေါ့နော်အဲ့ဒါဘယ်လိုဖြစ်ပျက်ရှိလဲဆိုတော့ကျွန်တော်ရန်ကုန်လာထကဆက်သိလားအဲ့မဲ့စနစ်ဂိတ်ကထွက်လို့ရှိရင်တော့လာထကပြောပြအောင်ခြေကောက်ဘယ်လိုဩလင်းထုတ်လို့ပြင်ဆင်ရင်ဌာနချုပ်ရန်ကုန်ပေါ့နော်တော့ဟိုဘက်နဲ့ဒီမင်္ဂလာတုံးလီရင်နဲ့ဟိုဘက်ကားလမ်းဟိုဘက်ဒီဘက်ပဲနော်အဲ့ဒီကနေထွက်မယ်ဆိုတော့အရာကြီးဟိတ်တာဆိုတော့တီးတန့်ရှိရယ်အရာကြီးဟိတ်တာမှလည်းတော့ကင်းဂျူတီထားတယ်အဲ့တော့ကင်းနေမှာဘယ်လိုလုပ်ကြလဲဆိုတော့အဓိကသူဟိုကျွန်တော်လဲနားလဲဘူးကတော့ဒါစစ်ပွဲဟောပေါ့နော်စစ်တပ်တကူကအဓိကကင်းကအရေးကြီးတယ်လို့ကျွန်တော်သိထားပါမလားကင်းကပထမပဲပထမကင်းဆောင်ပါသူနေ့လေအဲ့လိုပေါ့နော်ဒီသူတို့ကင်းသမားကင်းပေါ့နော်အတောင်မှုကလာစစ်တော်မယ်လာစစ်တော်မယ်ဆိုတော့ကင်းုံနေအကုန်လုံးဖုံးဆက်တာနောက်နေ့ဘယ်ချိန်ဘယ်ချိန်စစ်မယ်နော်အမှသူက2နာရီဆို2နာရီအဲ့ချိန်အလန်းပေးတာအိတ်ကြတယ်အ2နာရီတွင်ထားတယ်ထားတယ်2နာရီတွင်ထားပြီလို့ရှင်သူတောင်မှုကလာစစ်သွားပြီလပိပိုင်တိုက်ပေါ့နော်အိတ်ရှင်မှာဆိုလို့ကားကြီးနဲ့လာပြီးဆက်သွားပြီပြီဆိုတာနဲ့လပိတောက်ပြီးဆိုတာနဲ့ပြန်လာခြေနှောင်ထောင်ခဲ့ရခြေနှောင်အဆုပ်ကလေးထောင်ခဲ့ကင်းယုံနေမှာလေတကယ်တကယ်ဟောကင်းမှာမဆောင်တော့ဘူးပြန်လာကင်းယုံမှာမရှိတော့လားကင်းယုံမှာမရှိတော့ဘူးအဲ့ဒါလည်းတခြားကြောင့်မဟုတ်ဘူးကျွန်တော်တို့ဒီလေတက်ဒီမှာကြွက်တွေပေါ်တော့အဲ့လိုသူတို့အိမ်နက်မှုတွေအရင်ဖြစ်တာဖြစ်တော့အဲ့လိုမိမတွေကြံခဲ့တော့စိတ်မချဘူးဟာမိမတွေကြံခဲ့တော့ဘယ်လိုဖြစ်တော့လဲအဲ့လိုကင်းယုံနေမှာခြေနှောင်ထောင်ခဲ့တယ်ခြေနှောင်ကအဲ့တော့ကျွန်တော်စစ်ခြေနှောင်တွေကတောင်တောင်လှမ်းမကြည့်တော့ဘူးလေလမ်းမြခြေနှောင်လေးခုပြီးပြီးဆိုတာနဲ့အိမ်ပြန်အိတ်ကြတယ်တနားနှစ်နာရီလောက်ဆိုရင်တခုတည်းကျတော့ဒီစတမ်မိုက်တက်ခွဲတော့ရှိရယ်စတမ်မိုက်တက်ခွဲတော့သူတို့ဒီအရေးပေါ်အရှင်ဒီမှာတုံးမှုပေါ့နော်အဲသူဆိုပြီးတော့ဒီတက်အလဲကောင်းမှာတနက်ထုတ်ပေးထားတယ်အဲ့တဲ့တက်ကလည်းဘလို့ဖြစ်တော့ဆိုတော့သူကစတမ်မိုက်တက်ခွဲကဘလို့ဖြစ်တော့ဆိုတော့ဒါသတိပြုစရာပေါ့နော်အဲကျွန်တော်တို့ကဒီဟိုစစ်ကောင်စီရဲ့အကြောင်းအပြောကျွန်တော်တို့ဆိုထက်ထက်ဝင်သိတော့လေနက်တယ်ဗျာသိရမလားနက်တယ်ဆိုတော့တနက်တွေအကုန်ထုတ်ပေးရယ်တစ်တလုံးထုတ်ပေးရယ်အဲ့ဒီမှာဘာပြဿနာရှိလဲဆိုတော့ကြည်စံပြဿနာကြည်စံအရှင်ရှင်ပြက်ခတ်မှုဖြစ်ရင်လူတိမ်မှုဖြစ်မယ်နောက်ပြီးတော့ကြည်စံနေကြည်စံနေခိုးကြအေးကြည်စံခိုးကြဟိုဘက်တခွဲဒီဘက်တခွဲခိုးကြခိုးကြဘာလို့တော့ဆိုတော့အဲ့မဲ့တာဝန်မှုတို့ကင်းမှုတို့သူတက်ခွဲလိုက်မှာလို့ခေါင်းအင်းချက်ပေါ့နော်သူဘာလို့ထောင်းဆိုတော့ကြည်စံမုန်းဆိုပြီးလေတောက်ခတ်တောက်ခတ်ပြီးသူ့အိမ်မပြောင်းအိမ်နေသူ့အိမ်မပြောင်းအိမ်နေတနက်တွေပဲရှိရပြကြည်စံမပါဘူးပေးုံမပေးထားတာအဲတခုတည်းရှိတာပေါ့နော်အဲဒီကင်းအဝင်အောင်မှာအမှတ်တစ်ဂိတ်တို့ပါလို့မှာ10000ဆို10000ဂိတ်ကြီးတွေပေါ့ဂိတ်ကြီးတွေမှာ10000တခြားတွေပဲ10000အဲ့ဒါတော့ပုံမပေးဘူးဒါကျွန်တော်သိတယ်လောက်ပေါ့နော်ကျွန်တော်ရှိကင်းစင်တော့ကအခုနောက်ပိုင်းပုံပေးတော့မသိပေါ့အဲ့ဒါတော့ပုံမပေးဘူးပုံမပေးဘူးဒါမဲ့တို့ကတနက်တွေတော့ရှိရကြည်စံကပုံမပေးဘူးနောက်တစ်ခုကကြတော့တို့မှာအားနည်းချက်ကပါဆိုတော့ဒီအာမီအကြတနက်တွေထုတ်ပေးထားတာအာမီမှာဆိုလို့ရှိရင်ဒီ MAC တွေကျွန်တော်တို့ဒီလေတက်ကဥချိန်တွေဝါရီ3လုံး60 63လုံး82တို့အဲ့ဒါ3လုံး BA 63လုံးပြီးဟိုအရာရှိဆိုလို့ရှင်လာတာ MA5 MA5 ကိုမှဟိုအကြတွေပေါ့အကြတွေပေါ့အဲ့ဒါတွေတုံးနေရတော့ပြောင်းနေကောင်းနေရအောင်အဲ့တော့ဟိုတစုံလုံးရှုံပြောရမယ်ဆိုရင်အဓိကကင်းအိတ်တာပေါ့နော်ကင်းအိတ်တာကင်းအိတ်တာသူတားလို့မရဘူးတားလို့မရအောင်အခုဆရာပြောလို့ဆိုစကံမှုကိုယ်တိုင်လိုက်တဲ့လုပ်တဲ့ဖြစ်စဉ်တွေကျွန်တော်ညီမလည်းရှိရညဆိုလို့ရှင်တန်ချောင်းတွေခောက်တယ်ထဘာမှမတော်ဘူးအမေအိတ်နေတဲ့ကင်းသမားတွေလိုက်နှိုးရတယ်လာစုထားမယ်တခါလေတွဲလာတာရှိရယ်ဆိုင်ငံနောက်မှာခေါ်လာတာရှိရယ်ပြင်သမားတွေကိုဘသူကခေါ်ဆိုတောင်မှုကခေါ်လာတာအတကယ်တကယ်တက်မဲ့ကြုံခဲ့ရမဖြစ်ဘူးဆိုလို့ချင်းတပတ်မှအနည်းဆုံး3ချိန်လောက်ဖြစ်တယ်တပတ်မှ9ရက်ရှိတာမှာအဲ့လိုမျိုးဖြစ်နေရဆိုတော့အဲဘယ်လိုပြောရမလဲခြုံပြီးအကုန်လုံးပြောရမယ်ဆိုရင်တကယ်ဝင်လို့တကယ်ရတယ်တကယ်လုံးရင်တကယ်ရတယ်ပေါ့နော်နောက်တစ်ခါကျတော့ပတ်ဝန်းကျင်ကိုတိတ်ကြောက်စရာတော့မလိုအဓိကတော့ဟိုအတုံနဲ့ဝင်လို့ရင်တော့ရတယ်ပဲဒါအရင်ဆုံးပြောပြရပါဘောနော်တက်ကြီးကအရင်ကျဲတဲ့အတွက်သူတို့ဒီတက်ကိုခြုံပြီးပေါ့မလွယ်ဘူးတက်ကအရင်ကျဲဟိုဘလို့ပဲတိုးတိုးဝင်လို့ရတယ်ပေါ့နော်အဲကျွန်တော်အဲ့လိုမြင်တယ်အဓိကတော့လုံကျုံရင်ပိုင်းဆိုရင်ဒါလေတက်တို့ရေတက်တို့လေယုံတက်တွေကအရင်ဖြူဖြဲနိုင်တဲ့အနေထားပေါ့နော်အဲပြီးတော့ခုနပြောတော့တိုက်ရလွယ်သလားဆိုလွယ်တယ်ဘာလို့တိုက်လို့မဖြစ်သေးရလဲဆိုတော့ခုနလိုဘေးနားမှာအာရတပ်ပြည်သူတွေနဲ့အိန္ဒိယအများကြီးရှိတယ်ဘာလို့လဲဆိုတော့လေတက်တွေကတော်တော်များများ
ဒါဟွာပေါ့မြို့လေတို့ပါအဲ့လိုမျိုးနေရာကောင်းနေမှာထားထားတယ်ပြီးတော့နောက်တစ်ခုကအဲ့နေရာကိုဝင်ဖို့အတွက်ကိုမြို့တက်တရားသူကဖွဲ့စည်းပုံတိဆောက်ထားကနေကွာသူကလေတက်တွေဆိုရင်အလေမှာပေါ့နော်အဲပြီးရင်ခုနလိုချင်းလင်းချင်းမြတ်တက်တရားမြို့အဝင်ထွက်ဒီမှာအဲအဲ့လိုမျိုးပုံစံမျိုးမြို့ကိုဆက်ထားတယ်ပိတ်ထားတယ်အဲအဲ့လိုမျိုးပုံစံမျိုးထားထားတော့ကျတော့ဒီတက်တွေကိုတိုက်ပြီးမှပဲလေတက်ကိုတိုက်လို့ရတဲ့အနေအထားဖြစ်နေအဲ့တော့ကျလေတက်ကိုတိမ့်ဖို့ဆိုရင်တိမ့်မယ်ဆိုရင်လွယ်တယ်ပေါ့နော်အဲဒါမဲ့ခုနတက်တွေမရှိမှဖြစ်မှာအဲ့တက်တွေကိုအရင်တိုက်နေရလို့အဲအဲအကြောင်းမလို့လေအခုဆိုလေတက်ကိုဝင်မသိမ့်မနဲ့ခုနလိုအဲဒါအဝေးကနေပြီးတော့ပြစ်ခတ်တက်ခိုက်တာမျိုးတွေအဲရှော့လိုက်ဒုံးနေနဲ့ပြစ်တာတွေဒုံးနေနဲ့ကျဲတာတွေဒါမျိုးပုံစံတွေလုပ်နေရတာပေါ့နော်ဒါမဲ့လေဒီတက်ပို့ပြီးတော့တတိယရောက်လုံနိုင်မဲ့နီလန်းမျိုးတွေစဉ်းစားလို့ရအောင်လို့ကျွန်တော်ကဒီအကြောင်းပြောပြတာပေါ့နော်တချို့ကြောက်လည်းထင်ကြတယ်သူကအာမင်းတို့အဲ့လိုပြောလိုက်တော့လီတက်ကကောင်းနေရပြင်ကုန်မှာပေါ့ပြင်ပြင်ကျွန်တော်ပြတရားပြင်ဘာဖြစ်လို့လဲဆိုတော့ခုနပြောသလိုလေအချင်းချင်းယုံကြည်မှုမရှိပါဘူးဆိုနေမှာကြီးတန်းနေအခုလိုမျိုးမပေးထားဘူးဘာဘူးညာဘူးဒါကြောင့်ကျွန်တော်ပေါ်လိုက်တယ်အဲပေါ်လိုက်တယ်ဆိုတဲ့အချိန်မှာသူတို့ကြောက်လန့်ပြင်ကြီးတန်းနေပေးမယ်ပေးလေချပြီအဲ့မှာသူတို့ချင်းလီတက်တန်းကဘလောက်ပဲပြင်ပြင်ခွေးမိကောက်ကြီးတော့ဆိုပဲအဲ့ဒါတကယ်ခဏပဲဟိုခုနရက်တပတ်အဲ့လောက်ပဲဒီကြံဒီတန်းဒီတန်းခွေးမိကောက်ခွေးမိကောက်ကြည်တော်ဆိုကတကယ်လေးတက်တာအစ်စ်တက်ကအစ်စ်ပဲအစ်စ်ပဲအဲ့တော့ပြောချင်တာပေါ့နော်ကျွန်တော်တို့ချို့ပြောနေတဲ့အကြောင်းအရာတွေကိုဒါအရန်ပြည်သူတွေဂယုဆိုင်လွန်းတော့လဲပေါ့နော်တကယ်သာအဲ့လိုမျိုးတွေဟိုဟာဖြစ်နေမှာဆိုရင်ကျွန်တော်ဘာမှကိုလှုပ်လို့ရမှာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့စစ်တက်ကသူ့ရဲ့ချမှတ်ထားတဲ့စီကံအတိုင်းလိုက်မလှုပ်နိုင်လို့ဒါကျွန်တော်အခုချိန်ထိအောင်မြင်မှုရနေတာပေါ့နော်ခုနလိုစစ်သားတယောက်ချင်းစီတန်းကိုတနပ်ပေးမယ်ကြီးစံပေးမယ်ပေးထားလို့မရတဲ့အခြေအနေမျိုးလို့သူတို့တင်ထားကြတာအမှန်တကယ်ပြောရရင်စစ်သားတနပ်ကိုကြီးစံအောင်ရှင့်နေရမယ်လေဒါပေမဲ့ဘာလို့မပေးထားရလဲသူတို့အချင်းချင်းမယုံကြည်ဘူးဒီဥစ္စာလေးတော့ကိုမထိန်သိမ်းနိုင်ဘူးပြီးရင်အချင်းချင်းကြားကမကျေနပ်မှုတွေကိုဒီလက်နက်တွေခဲရန်နေနဲ့ဖြည့်ဆင်းကြတာတွေဖြစ်စင်နေအများကြီးရှိတယ်အဲဒါကြောင့်မို့လားသူတို့တွေထိန်သိမ်းထားရတယ်မပေးထားဘူးယုံကြည်တဲ့သူတွေတော့ကိုပဲခုနလို10000ပေး5000ပေးမယ်အဲလိုမျိုးပုံစံမျိုးလေးသာပေးထားတာပေါ့နော်အဲဒါကြတော့ကျွန်တော်တို့ပေါ်လိုက်လို့သူတို့တခုပြင်ဆင်သွားပါဘူးစိုးရိမ်နေစရာမလိုပါဘူးပေါ့နော်မလိုပါဘူးဒါတော့ဒါဒီတက်နဲ့ပတ်သက်လို့ပေါ့နော်တိုက်ခဲရရကူတယ်ဒါပေမဲ့ဘာလို့တိုက်လို့မရသေးရလဲဆိုတဲ့အကြောင်းပြောသွားတာပေါ့နော်